တော်တာစကားကြွယ်မြမာတို့သည်ပျော်ပျော်နေ၍ခွလွတ်တကြသည်ပျော်ပျော်နေတတ်ကြသကဲ့သို့ပင်မြမာတို့သည်하타ညံလဲရှင်တတ်ကြသည်ကျေးလက်တော့ရွာတိုင်းလိုလို၌ပင်하타ညံရှင်သောသူတို့ရှိတတ်ကြသည်လှတော်ရွာ၌မူကား하타ညံရှင်သောသူထူထူချာချာပုံများသည်ဟုပြောကြသည်လှတော်ရွာသည်ရွှေဘိုခရိုင်ဝက်လက်မြို့내တွင်ရှိသည်ရွှေဘိုမြို့ဤတောင်ဘက် ၁၄မိုင်အကွာတွင်ဝက်လက်မျိုးဤအနောက်ဘက်ခွနမိုင်အကွာရွှေဘူသကိုင်းကာလမ်းမပေါ်တွင်တရှိသည်။ရွာကြီးဒီရွာလဲဖြစ်သည်။လှတော်သားအချို့ပြောသောဇ가သို့သည်ထူကြတတ်သည်။ကဲကဲလွွလွန်းလဲဖြစ်တတ်သည်။ခိုင်းနှိုင်းပြောဆိုသောဇ가သို့လဲပေါ်လွင်ထင်ရှားလာသည်။ထို့ကြောင့်သူတို့ဤဇ가များသည်ရေစရာဖြစ်နေသည်။ရေလဲရေရသည့်အပြင်မှတ်เสียရလဲကောင်းသည်။ မြမကြီးလက်ဓလိဇရိုက်ကိုလင်းထင်ဟပ်နေသည်ထို့ကြောင့်လဲဓမ္မကတိကအကျော်အမောများကလှတော်သားစကားများကိုတရားပွဲတွင်ထဲ့သွင်းဟောတတ်ကြသည်ဆာယေးဆရာတို့ကလဲထိုစကားများကိုစုဆောင်ရေးသားကြသည်ထိုတရားပွဲထိုဆောင်းဥစားရန်တို့ကြောင်းလဲလှတော်သားရို၏အမိသည်ပုံမူထင်ပေါ်လာကြသည်လှတော်သားစကားနမူနာအချို့ကိုဤသို့တွေ့နိုင်ပါသည်စဘာပုံလှတော်ရွာသားနှင့်ပင်စင်းရွာသားတို့သည် ဝ ल्लभ အသွာကားပေါ်တွင်စကားစမြည်ပြောဆိုကြရင်းဇပနန်အကြောင်းစကားစားရောက်သွားသည်ပင်စင်းရွာသားကဂုံယူသည့်တဘောဖြင့်ကျုတ်တူရွာကဥဖိုလိုင်းရဲ့ဇပပုံကြီးကြီးလိုက်ပုံကတော့ခေါင်းပေါင်းချွတ်ကြအောင်မောကြည့်ရတယ်ဟုပြောလေသည်ထိုအခါလှတော်ရွာသားကဒါဆိုရင်ခမရတို့ရွာကဇပပုံဟာကြီးတယ်မဆိုနိုင်သေးပါဘူးကျုတ်တူရွာအဝေးတိုင်းကဇပပုံနဲ့ဆိုင်ရင်ငငယ်လေးပဲရှိပါသေးတယ် ကျုပ်တို့ရွာအဝဲတိုင်းစပားပုံကြီးကတော့ကြီးမကြီးမပြောပါနဲ့ညညဆိုရင်ဖူလာမင်းတဲ့ကဒီအဖိုးကြီးကဒီစပားပုံတဲ့ကခက်ခက်ထောင်းနေတော့တာပဲဖူရွေးဖြစ်သည်လောင်တော်မီကြည်တော်စကားဝက်လက်မျိုးကိုမီးလောင်စင်ကားဖြစ်သည်မီးကလည်းအတော်ကြီးသည်မီးလောင်ပြီးနောက်နေ၌လှတော်ကားစိတ်တို့ခီးစယ်များခိတ္တနာခိုင်ထိုမီအကြောင်းကိုစကားဆမိကြသည်ခီးစယ်တို့က วะลลามิกาตอต่อจีโลลาบ่ะพูเมเลียหละดอดากอีตุผีไลไลดีฮะโลเลลีมี้กากรอเต็จจีดาบ่อบ่ะมี้หลองเนปอกก้วยตันในจ่องจ๊อกตุหละดอหยัวกาลูรีเล่โลกงมาย่อลาแม่มะอโฉโซยีนเปียนมะไอจ่ารอเบหลองเนมี้หยองเนอะอฉิ้นชิ้นก้าวอะตันชาเนจาระเลลีหละดอเนนวะลัดดีขุนนะมัยเวบาร์ดีซไกญูโม่กอลองตอมีเนปัตตัยยืเลหละดอดาตอูกาเปียวไลดีมา စ गाई လောင်တဲ့မိတော့ကြီးတွေမြင်လိုက်ပုံကတော့လကူကြက်ခိုးမှိုင်းဆွဲသွားတော့တာပါပဲ။ဘူရွေဖြစ်သည်။မူးရီလာချင်းလေးလာသူတူကလှတော်ရွာလေသမားများလဲအကျောင်းမူးရီအကျောင်းစဘာအကျောင်းများကိုမေးမြန်းနေသည်။လဲသမားသည်မိုးနေသည်ဖြင့်စိတ်မကောင်းဖြစ်ကာညှဉ်းညူပြနေသည်။ထိုအခါလေးလာသူကအားပေးသည့်သဘောဖြင့်၎င်း၊တိလူသည့်သဘောဖြင့်၎င်းမူးမလာလေမူးရီကတော့လာတယ်မဟုတ်လားဟု ပြောလေやมูเหยลาจิงก็รอมีแกบอเย็นกางน้ำตลอกตองมะจาบะบุบียฮุแยงပြောไลเลยทีหลาดอเนตไหวตวินเยเปียงเหมียงโกมูฮุขอบาดีลีลาดูทีอาจเจ้าอย่าโกเล้ตีจิงหลาดอดาเปียวดอซกาโกเล้จาจินตะเพ่นแตมี่เสย่าเสยยวยเปียวหนีผิดทีซ้อซ้อกาโมอูตจิงจาตวาบีผิดทีโทมูเหยเพ่นทวนแยบีหลอกบีปโยเจบีหลอกบีหุเล้เทินทีเทินทีอะไดเม้ ရခင်မဥချပြီဆိုတော့ထွန်ရက်ပြီးတော့ရောပေါ့စိုက်တံတော့လည်းစိုက်ပြရောပေါ့နော်ခုခံမပြောမိလေပြီဤတွင်လှတော်သမားသည်စိတ်မရှိနိုင်တော့သည့်ဟန်ဖြင့်ဤသို့ပြောလိုက်လေသည်ဟယ်လိုလေးဆရာသမားရဲ့မိုးရွာရဲဆိုတာကပြာချိခါတော့လောက်ရှိတာပါထွန်ရက်ဖို့နေနေတာတာလဲရွေမှာဖြင့်ပัจကြကိုအပ်လို့ပัจကြအပ်တဲ့ထဲကိုငုံကြည့်လိုက်မှေဆိုရင်အဝီစိကြနေတဲ့ទេဝရတ်ကို ငှောက်တော့ကလေးမြင်နေရတော့တာပါပဲဗျာတဲ့မောင်းထောင်းနေသလားတစ်ခါကရဲသားတအူးဒီဝက်လက်ကားအတိုင်းမော်တော်ဆိုင်ကယ်စီးပြီးလှတော်ဘတ်တို့လာလေသည်ပင်စင်းရွာနဲ့လှတော်ရွာအကြာလေးစားခွေအယောက်နိုင်မော်တော်ဆိုင်ကယ်ပြက်လီတော့သည်လှတော်ရွာက نوا จောင်းသားလေးများသည်ရဲသားကြီးဆိုင်ကယ်ပြင်ရာအနားသို့လာရောက်ကြည့်ရှုနေကြသည်ရဲသားကြီးသည်ဆိုင်ကယ်ကိုနှိုက်လိုက်ချွတ်လိုက်ပြင်လိုက်တက်လိုက်ပြီးရင် ချေနှင်းကိုနှင်း၍နှိုးလိုက်လှုပ်နေသည်နှိုးမရပြန်လင်းနိုင်လိုက်ချလိုက်ပြင်လိုက်တက်လိုက်နင်းလိုက်နှိုးလိုက်လှုပ်ပြန်သည်သို့သောဆက်ကမနှူးအချင်းချင်းဆော့ဆောင်နေရသဖြင့်ရဲသားကြီးမှာခြွေမြာတိတိကြနေတော်သည်ထိုအခြေအနေကိုမြင်သောနွားចောင်းသားလေးတူပြောလိုက်သည်ကားဟလိုလေးလေးလင်းဦးလေးကြီးရဲ့မောင်းမယာထောင်းစားမယ်ဆိုရင်ဦးကြီးတိုက်တောင်တဲနိုင်ရောက်ပါပြီဗျာခုပြည့်ဖြစ်တည်းလှလိုက်လေ네채အစိုးရလက်ထက်က အဖြစ်အပ <inha> ျက်တစ်ခုရှိခဲ့သည်ဟုဆိုပါသည်။နဲပိုင်း၀င်ထောက်တအူးသည်လှတော်ရွာသို့ရောက်လာသည်။ဇနီးဖြစ်သူလဲပါလာသည်။ရွာသူရွာသားတို့သည်၀င်ထောက်ကြော်ပါလာသည်ဆိုသောကြောင့်ကြည်လိုမြင်လိုကြသည်။တိတ်ချော်တိတ်လာမည်ဟုလဲမှန်းဆထားကြသည်။ထို့ကြောင့်တကြီးအိမ်တို့မယောင်မလဲသားကြကားခိုးကြောင်ခိုးဝဲကြည့်ကြသည်။၀င်ထောက်ကြော်ကိုမြင်ရပြီးနောက်လှတော်သားတအူးကောက်ချက်ချလိုက်ကြမှု ဝင်တော့ကြတော့ဝင်တော့ကြတော့ဆိုတော့လှလိုက်လေချှ इ, ောလိုက်လေလို့ပြောရမလားအောက်မေ့ထားပါရယ်အလိုလေးလေးလကွယ်အခုတော့ဖြင့်ဘလုမတန်မြာချံကြိုက်ထားတယ်လို့မျက်နာကိုရှင်ွွ့ွ့နေတာပါပဲဖူကြီးဖြစ်ပါတည်းလှတော်သားတို့ဤနမူနာပြစကားချို့ကိုကြားရပြီးဖြစ်တော့ချောင်ထိုစကားတို့ဤသဘောတဘာဝကိုနားလည်ကြပြီးဖြစ်ပါလိမ့်မည်ထိုစကားဆံများကိုတုံးတက်ကြည့်ပါလေလွလွင်ကျွကျွချက်ကားထာတီကို၎င်း ညစီတွင်မြည်အောင်လာအောင်တဘာဝကြကြခိုင်းနှိုင်းထား digo ၎င်းအများတိထားပြီးဖြစ်သည့်ကျန်းကံလာအစင်လာများကိုကိုဂါထား digo ၎င်းတွေ့နိုင်ပါသည်ထိုစကားတို့သည်ထူးကြစံပြလာသည်ဖြင့်နှစ်တက်ဖွယ်ရာလည်းဖြစ်သည်ရဲစရာလည်းဖြစ်သည်ရဲစရာဖြစ်သည်ဖြင့်လဲကြားရသူဖက်ရသူတို့ဒဲမောကြရသည်ခက်စစ်အဖွင့်하타ညရဲရှင်စရာပြောတတ်သောညံကျက်ခိုး မီဖို့ကြောင်အမိုးတွင်ကဲ့ညိနေသောမိဂုံမှိုင်းမူရီရေးပီးမြောင်းကရေးပတ်ကြဲ့အဲ့လဲမြေစတီတွင်အကွဲကြောင်ပေါ်သည်ဆက်မိရာရာဆက်ဆက်ရရသည်။ခိုးကြောင်ခိုးဝက်သူတစ်ပါးမတိအောင်တိတ်တိတ်ပုန်း